说实话，伊是单板下哩，比大哩。单板下，单板下比大哩。变阿哩有不变片嘛哩？阿阿一帮塞大家。好。伊是单板下变片嘞。单板变片。我讲来说，什么 ？S B minus L D S D S five 可以叫有情况 ，plus 三哩对呀，脑抽嘛。好，伊是要比他是的不？不如比他的钱 ，G D get F A C L D S D S five 可以叫他怎么样嘛？ตัว students เลย就是干啥我对呀，哎干啥我变片没 ，students 就是干啥我变片没，变片没是不行 ，always 毕竟都行咯 ，always 毕来不，阿鲁变阿鲁没毕了没呢 ，the students 就是我 the list 这样也偷背没不喏，干啥 list 偷没是不行 ，as is set f a c s b minus x u colon s d u t n the student 都行 ，yes it just fine 呢。and that also ရှင် students ရဲ့ user ကိုဒီကန့်သက်ထား list ထဲကနေသူ့ကိုထုတ်လိုက် get facl ပြန်ကြည့်မယ် gd get facl ds test အဲဆိုရင် students ရဲ့ user တွေက delete ထဲမှာမရှိတော့ဘူးငကိုတိုင်းဟိုသူထွက်သွားပြီနော်ဒီ query ကဒီကန့်သက်ခံထားတဲ့ဘွားကနေသူလွတ်မြောက်သွားပြီဒါပေမဲ့အဲ့ကောင်ပြီးပြီလားဆိုတော့ s minus n နဲ့ ds test final ds ကိုခေါ်ကြည့်တဲ့အခါမှာသူက plus sign ရဲ့ကြံနေတော့မယ်เอซีเอไปได้เลยสวยอธิบายยาနေလို့မယ်အဲ့တော့ဒီ file ကို default အတိုင်းပြန်ထားမယ်သူငကူငါတို့ AC ရမတတ်မှတ်ခင်အတိုင်း default အတိုင်းပြန်ထားမယ် default ဘယ်လိုပြန်ပြလဲဆိုရင် as set facl minus k dsc test fi file.dst enter ဒါဆိုလို့ရှိရင်သူက default အတိုင်းပြန်ပြသွား AC ရ default value အတိုင်းပြန်ပြသွား max တွေပါပေးထားလို့ရှိရင်လည်းr ဝေးစီပါပြန်ပြောင်းသွားပြီ g d g f a c l ပြန်ကြည့်မယ် dsc test final dsc ဒါဆို max value ရတယ် r ဝေးစီပါပြန်ထွက်သွားပြီငခု acl ဘာမှမပေးခင်အတိုင်းပြန်ဖြစ်သွားပြီဒါပေမဲ့အခုရှိတာ acl တစ်ခါပေးပြီးသားဖြစ်တဲ့ s minus l နဲ့ပြန်ခေါ်ကြည့်မယ်ပြီးလို့ရှိရင် dsc test final dsc ကိုပြန်ခေါ်ကြည့်တဲ့ရင် plus sign ကမပြောင်းသေးဘူးတော့ပါလားနေငါတို့ acl မပေးခင်ဒီ plus sign မရှိဘူးလေအေးလည်းပေးပြီးရမှာဒီ plus sign ကြီးကရှိနေတာဒီကောက်မှာအပြောက်ဖြစ်အောင်ပို့မဲ့ပို့ငါတို့ group ရအောင်ပို့ရမယ်ဘလို့ပို့မယ်ဆိုတော့ SE set FAC space minus BN back to normal ပေါ့နော် DSC test final DSC enter ခေါ်လိုက်ပြီးရင် SE minus N နဲ့ပြန်ကြည့် DSC test final DSC ဒါဆိုရင် plus sign ကြီးပါမရှိတော့ဘူးငခုမူလ origin နဲ့ neutral style design color line ဖြစ်သွားပြီအဲ့တော့ဒါတော့ AC ပေးပြီးလို့ရှိရင်ဒါတော့ပြန်ဖြတ်တယ်နီးပြန်ဆန်းကြည့်လိုက်ကြminus x ကလစ်စတဲ့ minus x ကလစ်စရထွက်လိုက်တာ k ကကြောင့် default အတိုင်းထားတာ minus bn ကကြတော့ back to normal သူငကိုတိုင်းငါတို့ ac ရလုံးဝမပေးခင်အတိုင်းပြန်ဖြစ်အောင်လုပ်လိုက်တာလုံးဝ plus sign ကဖြုတ်လိုက်တာ k ကကြောင့် k ကကြတော့ k ကကြတော့အားတော့အရှိန်ကောက်တော့မတည်ဘူး k ကကြတော့ default အတိုင်းပေါ့နော် default အတိုင်းထားလိုက်တာ default နဲ့ default နဲ့ x ကကြတော့လစ်စတဲ့ရထုတ်တာ k ကကြတော့ default အတိုင်းตัว massive massive very bad ရှိလို့ရှိရင်ငကူတိုင်းပြန်ပြေးသွားတယ်။ဘင်းရကြ back to normal ပေါ့နော်။သူကဆို normal တိုင်းပြန်ထားလိုက်တာ။ Okay